အားလုံးပဲမင်္ဂလာပါကလေးတို့ရေပြီးခဲ့တဲ့တစ်ပတ်ကကိုပိုင်တီဝိုင်းလေးကိုဒီထွင်ရတာဖန်တီးရတာအဆင်ပြေကြရတာဆရာမကတော့အဆင်ပြေနေမယ်လို့ထင်ပါတယ်เนาะအဲ့တော့ဒီတစ်ပတ်ဒီတီဝိုင်းလေးပြီးသွားတဲ့အခါမှာဘာလုပ်လို့ရသေးလဲဆိုလို့ရှိရင်ကလေးတို့ငယ်ငယ်ကလေးကကြားဘူးနေကြเนาะဒီ Twinkle Twinkle Little Star ဆိုတဲ့ကြပြလေးကိုဆရာမတို့တွေဒီ music ကိုသုံးပြီးတော့เนาะဒီ sound တွေကိုသုံးပြီးတော့ဆရာမတို့တွေဖန်တီးကြည့်အောင်အဲ့ project လေးကိုเนาะအဲ့တော့ project လေးအသစ်လုပ်မယ်ဆိုလို့ရှိရင်ဒီ file ကနေပြီးတော့เนาะ new ဆိုတဲ့ menu လေးကိုနှိပ်လိုက်ပါဒါဆိုလို့ရှိရင်ဒီ project အသစ်ကလေးတစ်ခုရလာပါလိမ့်မယ်အဲ့ဒီ piano notes လေးကเนาะဆရာမတို့တွေ internet မှာ download ဆွဲယူလို့ရတယ်အဲ့တော့ကလေးတို့လည်းဖေဖေမေမေတို့ရဲ့အကူအညီကိုယူပြီးတော့ internet ပေါ်ကနေပြီးတော့ဒီ Twinkle Twinkle Little Star ဆိုပြီးဒီ scratch piano notes ဆိုပြီးတော့ရှာပြီးတော့ကြည့်လိုက်အဲ့ဆိုလို့ရှိရင်ရလာလိမ့်မယ်ဆရာမလည်းဒီမှာပြထားပေးမယ်เนาะသူ့ရဲ့ key လေးတွေကဘာလေးတွေပါမလဲဆိုအဓိကကတော့သူကဒီမှာကြည့်လိုက်လို့ရှိရင် A ကနေ G အထိပေါ့နော်သူ key လေးတွေပါတယ် A B C D E F G ဆိုပြီးတော့ပါတယ်အဲ့တော့ A ကိုနှိပ်လိုက်လို့ရှိရင် A piano note ဆိုပြီးတော့ထွက်မယ် B ကိုနှိပ်ရင် B piano note ဆိုပြီးတော့ထွက်မယ်အဲ့တော့ဆရာမတို့ကအဲ့ဒါကိုပုံစံအတူလုပ်ဖို့အတွက်ဆိုလို့ရှိရင်ဒီ sprite အောက်မှာဆရာမတို့ဒီ letter ဆိုတဲ့ဟာလေးရှိရဲအဲ့တော့ A ကနေပြီးတော့ G အထိပေါ့နော်ဒီ sprite လေးတို့ဆရာမတို့တွေဆွဲထည့်လိုက်ကြနော် A ကနေပြီးတော့ G အထိထည့်မယ် A B ပေါ့နော် B အခါC D E F G ဆိုပြီးတော့ letter လေးတွေထည့်လိုက်ကြနော်အဲ့တော့ letter လေးတွေထည့်ပြီးသွားလို့ရှိရင်တစ်ခုချင်းစီကိုနှိပ်တဲ့အချိန်မှာဆရာမတို့တွေဘာလုပ်မလဲဆိုလို့ရှိရင်အခုန piano အတန်လေးတွေကိုထည့်ပြီးကြည့်ကြမယ်နော်အဲ့တော့ဒီမှာ A to G ထိ letter တွေရပြီเนาะအဲ့တော့ဒါလေးတွေကိုတော့ကြည့်ကောင်းစီလိုက်ပါအဲ့တော့ ABCD EFG ဆိုတဲ့ letter လေးကိုဆရာမတို့ဒီမှာ sprite လေးတွေကိုဆွဲတင်ပြီးသွားပြီဆိုလို့ရှိရင်သူတို့နဲ့သက်ဆိုင်ရာ piano notes လေးတွေကိုထည့်ကြည့်အောင်အဲ့တော့ပြီးခဲ့တဲ့တစ်ခေါက် lesson video မှာလည်းဒီ sprite လေးကိုနှိပ်လိုက်တဲ့အချိန်မှာအတန်ထွက်အောင်ဆရာမတို့ရေးဘူးပြီးသွားကြတယ်အဲ့တော့ဒီတစ်ပတ်မှာလည်းဒီ A ဆိုလို့ရှိရင် A ကိုနှိပ်လိုက်တဲ့အချိန်မှာသူ့အတွက်အတန်ထွက်အောင်เนาะအဲ့တော့ A ကိုနှိပ်လိုက်တဲ့အချိန်ဆိုရင်ဒီ events block အောက်ထဲက A က sprite ဖြစ်တဲ့အတွက်ကြောင့် when this sprite click ဆိုတဲ့ block လေးကိုယူမယ်ပြီးတော့သူနဲ့ဆိုင်တဲ့ A เนาะ A နဲ့သူနဲ့ piano notes လေးဆိုင်တဲ့ piano notes လေးကိုဆရာမတို့အတန်ထွက်ပေးရမယ်ဆိုတော့ဒီ sound ဆိုတဲ့ block အောက်ထဲကဒီ play sound ဆိုတဲ့ဟာလေးကိုထည့်ပေးလို့ရတယ်အဲ့တော့ तू ကဒီထဲမှာကမြောင်းဆိုတဲ့ default အကြောင်းတန်လေးပဲပါလာတာရှိတယ်အဲ့တော့ကိုရီးယားဘာလုပ်ပေးဖို့လိုတယ်လဲဆိုလို့ရှိရင်ဒီ A ကိုနှိပ်လိုက်တဲ့အချိန်မှာ A piano sound သူ့ရဲ့ note လေးပေါ့နော်အဲ့ဒါလေးကိုထည့်ပေးဖို့လိုတယ်အဲ့တော့အတန်ထည့်ရမယ်ဆိုလို့ရှိရင်ဆရာမတို့ဟိုးရင်သင်ထားပြီးတဲ့အတိုင်းဒီ sound ဆိုတဲ့ tab ထဲကနေပြီးတော့အတန်အသစ်ကိုထပ်ထည့်ပေးလို့ရတယ်အဲ့တော့ဒါလေးကို mouse လေးတင်လိုက်မယ်ဆိုရင်ဒီမှာမှတ်မလို့လေးနဲ့ choose a sound ဆိုတာရှိတယ်အဲ့တော့ဒါလေးကိုနှိပ်လိုက်ပါနှိပ်လိုက်ပြီးလို့ရှိရင်ဆရာတို့ဒီပေါ်မှာ note ဆိုတဲ့အစုလေးရှိရဲအဲ့ category အောက်ထဲကဒီမှာသူကဘာရှိတယ်လဲဆိုလို့ရှိရင် A piano ဆိုတဲ့ဒါလေးအတန်ရှိဒါ piano A ပေါ့နော် A notes အတန်လေးရှိအဲ့တော့ဒါလေးကို click နှိပ်လိုက်ပါအဲ့ဒါဆိုရင်ဒီမှာသူက A piano ဆိုတဲ့အတန်လေးဝင်သွားလိမ့်မယ် A key အတွက်ပေါ့နော်ပုံစံတူပဲ B အတွက်ဆိုလို့ရှိရင်လည်းဆရာမတို့တွေဒီအောက်ကဘာထည့်ပေးလို့မလဲဆိုလို့ရှိရင် B piano ဆိုတဲ့ဟာဒါလေးကိုထည့်ပေးမယ် C အတွက်ဆိုလို့ရှိရင်လည်းအဲ့လိုပဲဆရာမတို့ဘာထည့်ပေးမလဲဆိုလို့ရှိရင်သူကဒီမှာ C piano ဆိုတဲ့ဟာလေးကိုဆရာမတို့တွေထည့်ပေးလိုက်ဖို့လိုတယ်เนาะအဲ့တော့ကျန်တဲ့ D E F G ကိုလည်းတားတို့သမီးတို့ကလေးတို့ဆက်ပြီးတော့ထည့်ကြည့်လိုက်ပါเนาะဟိုဒီတိုင်းပဲထည့်ရမယ်စောင်းလေးတွေအကုန်လုံး key တွေအကုန်လုံးအတွက်ထည့်ပြီးသွားပြီဆိုလို့ရှိရင်သူတို့ကိုနှိပ်လိုက်တဲ့အချိန်မှာ A ကိုနှိပ်ရင်ဒီ A piano အတန်လေးထွက်အောင်လို့ဆရာမတို့ရေးကြည့်အောင်เนาะအဲ့ဒါကဟိုအရင်ဗီဒီယိုတွေမှာလည်းရေးပြီးသားဒီ A sprite ကိုနှိပ်လိုက်တဲ့အချိန်မှာလုပ်မယ်ဆိုတော့ဒီ events အောက်ကဒီ one this sprite click ပေါ့နော်ဒီ A ကိုနှိပ်လိုက်တဲ့အချိန်မှာ sound ကကြတော့ဒီ play sound ဆိုပြီးထည့်မယ်သူ့ရဲ့ A piano ကိုရွေးမယ်เนาะဒါ A အတွက်ပေါ့နော်နောက်တစ်ခါ B အတွက်ဆိုလို့ရှိရင်လည်းဘာလုပ်မလဲဆို events အောက်က when this sprite click ပြီးလို့ရှိရင် sound ကဘာလုပ်မလဲဆိုလို့ရှိရင် B piano ဆိုပြီးတော့ရွေးပေးရမယ်အဲ့တော့နှိပ်ကြည့်ပါဦး A ကိုနှိပ်ရင် A တန်ထွက်မယ် B ကိုနှိပ်ရင် B ရဲ့ piano note တန်လေးထွက်เนาะအဲ့တော့ဒီ C D E F G အဲ့ဒါတွေအားလုံးအတွက်လည်းဆရာမတို့တွေအဲ့လိုပဲရေးပေးရမယ်เนาะအဲ့တော့ဒီ key လေးတွေအကုန်လုံးအတွက်เนาะနှိပ်လို့ရှိရင်အတန်ထွက်အောင်လို့ဆရာမတွေအကုန်လုံးရေးပြီးသွားကြတယ်เนาะတစ်ခုချင်းစီမှာ letter တစ်ခုချင်းစီမှာရှိနေပြီအဲ့ဆိုလို့ရှိရင်ဆရာမတို့
ခုနတချင်းလေးကိုစပြီးတော့တီးလို့ရတယ်နော်အဲ့တော့တချင်းလေးစတီးဖို့အတွက်ဆိုလို့ရှိရင်ဒီသူ့ရဲ့ piano notes လေးကိုတီးဖို့လိုတယ်ဆရာမအရှိမပြောသွားသလိုပဲဆရာမကတော့ download လုပ်ပြီးသားနော်အဲ့တော့ကလေးတွေအားလုံးလည်းမြင်အောင်လို့ download လုပ်ပြီးသားဟာလေးကိုဆရာမနောက်ခံ backdrop ထဲမှာထည့်ကြည့်လိုက်မယ်ဒီမှာ upload backdrop ဆိုတာရှိတယ်ဒါ download လုပ်ထားပြီးသားဟာဆိုတော့နော်ဒါကလေးတို့ကလိုက်ခဲ့ကြမလို့နော်ဆရာမဒီတိုင်းပဲထည့်ပြအဲ့တော့ဆရာမ download လုပ်ထားတဲ့ဟာထဲမှာဒီတိုင်းလေးပဲထည့်ကြည့်လိုက်မယ်နော် backdrop လေးအနေနဲ့ဆရာမထည့်ထားတယ်ဒါလေးကိုထည့်ထားပြီးတဲ့အခါကျရင်ခုနမြင်အောင်လို့เนาะဒီ key လေးကိုသိအောင်လို့ဆရာမဒီကနေပြီးတော့ ABCD လေးတွေကိုဒီဘက်တွေကိုနည်းနည်းလေးရွှေ့လိုက်မယ်เนาะဒီ key လေးတွေကိုပေါ့အော်ရွှေ့ပြီးတော့ key လေးတွေကိုကြည့်ကောင်းရွှေ့လိုက်မယ်เนาะ G အဲ့တော့ဒါလေးကိုတီးကြည့်လို့ရတယ်เนาะအဲ့တော့ဆရာမတို့တီးကြည့်အောင်เนาะအဲ့တော့ဒီမှာအကြည့်ချဲ့ပြီးကြည့်လိုက်မယ်အဲ့တော့သူ့ရဲ့ key notes တွေကဘယ်လိုဖြစ်နေလဲဆိုရင် C C G G A A G ဆိုတာဟုတ်လား Twinkle Twinkle Little Star ဆိုတာအဲ့တော့ဆရာမတို့ဘာလုပ်ရမလဲဆိုရင် C C G G A A G အဲ့ဒါလေးတွေကိုနှိပ်ကြည့်ရအောင်เนาะအဲ့တော့နှိပ်ကြည့်အောင်เนาะ C C G G A A G နောက်တစ်ခုကနော်အဲ့ Twinkle Twinkle Little Star ဆိုတာနောက်ကကျတော့ F F E E D D C ဆိုတာ How I wonder what you are နော်အဲ့ဒါကြာဘာလို့မလဲဆိုဒီကနေဒီ key လေးနှိပ်ကြအောင် F E D C ဆိုတာနှိပ်ကြည့်မယ်နော် F F E E D D C အဲ့တော့အပေါ်နှစ်ခုပြန်တီးကြည့်ပါနော်ဒီအောက်ကကျန်တဲ့ဟာလေးကိုတချင်းလေးဆိုအောင်ဒါတော့တမီတို့ကလေးတို့တွေကိုဖာလာကိုဆက်ပြီးတော့တည်ကြည့်ကြပါเนาะအဲ့တော့တခြားကြပြလေးတွေရဲ့ notes လေးတွေရှိရဆိုလို့ရှိရင်လည်းဒီလို project လေးတွေနဲ့ခက်စင်စင်ပုံစံတူဒါတို့ idea လေးနဲ့ဒါတို့တချင်းလေးတွေကိုဖန်တီးယူလို့ရပါပြီအဲ့တော့ဒီတစ်ပတ်အိမ်စာအနေနဲ့เนาะတခြား notes လေးထပ်ရှာကြည့်ပါထပ်ရှာကြည့်ပြီးတော့ကိုယ့်ရဲ့ဒီ music project လေးတစ်ခုကိုထပ်ပြီးတော့လုပ်ကြည့်ကြပါ try ကြည့်ကြပါအဲ့တော့ဒီသင်ခန်းစာကိုဒီတစ်ပတ်ဒီနေရာမှာပဲရပ်ပါမယ်Bye bye နောက်တစ်ပတ်မှာပြန်လည်ဆုံတွေ့ကြပါမယ်နော်